အားလုံးပဲမင်္ဂလာပါဒီနေ့ကကျွန်တော်ကြက်စွပ်ပြုတ်လေးလုပ်ပြမယ်เนาะကြက်စွပ်ပြုတ်လေးကနေမကောင်းတဲ့လူတွေအားကြီးဖို့ပုံမှန်လုပ်နေကြမတူတဲ့ကြက်စွပ်ပြုတ်လေးတစ်ခုတစ်ခါကျွန်တော်လုပ်ပြမယ်ပြီးရင်အဲ့ကြက်စွပ်ပြုတ်အရင်နဲ့ပဲကျွန်တော်မိုးရင်းရာသီဥတုနဲ့ကိုက်ညီမဲ့ဆံပြားခောက်ဆွဲလေးနဲ့ကျွန်တော်ချက်ပြမှာဖြစ်ပါတယ်ရေဦးတော့ကျွန်တော်တို့ဆံပြားရင်သွားဝင်မယ်ဟိုဆံပြားရလားမလို့ဆံပြားရတယ်မောင်လေးဆံပြားတစ်ထောင်လို့လား3000ကိုလည်းတစ်ထောင်ပြင်ဒီမှာတော့ခောက်သေးဆုံရတယ်ဆံပြားတွေပါလည်းရတယ်ဗောနော်ဆံပြားကိုအချက်လိုက်ရတယ်ကိုလိုချင်တဲ့ပုံစံကိုဖြတ်ပြီးတော့ပိုင်းပြီးတော့သုံးလို့ရပါဗောနော်ကြောက်ဖြုံဒီဘယ်လိုရောင်းလဲမသိဘူးကြောက်ဖြုံဒီတစ်စိမ့်လားတစ်စိမ့်ပဲဒီပါမလားဦး35ကျပ်ကျတော့ဘယ်လောက်လဲရှော့ယူလိုက်တော့မလား3000ဈေးလေးကြောင်းနည်းနည်းရှော့ပြီး2000လောက်နဲ့ရမလားโอเคအဲ့ဒါအဲ့ဒါယူလိုက်မယ်အပိုလေးထည့်ပေးပါလားဟုတ်မသိနေနဲ့ပို့ထည့်ပေးဟုတ်ရတော့မလောက်ပြဘယ်လိုရောင်းလဲမသိဘူး2000ကြာဒီထဲပဲထည့်လိုက်မှာဒီကောင်လေးဘယ်လိုရောင်းလဲမသိဘူးဘာပါလေးလဲမရှာလဲဘူးကျေဝဘာစီကောင်းမြတ်တာပို့ဆူတောင်းလိုက်ပါလားဘုံကြီးကြီးဘယ်လိုရောင်းလဲမသိဘူးတစည်းကို1500တစည်းတော့ပဲဒီကွာတရုတ်နဲ့ဘယ်လိုရောင်းလဲမသိဘူးတစည်းတော့ပဲခုဆိုလို့ရှိရင်ကျွန်တော်လိုရတဲ့တွေလည်းအကုန်ဝယ်ပြီးသွားပြီအသီးရွက်တွေပဲကျွန်တော်ဝယ်လာခဲ့တယ်အဲ့တော့ကျွန်တော်တို့ပြင် kitchen ထဲကိုသွားလိုက်ကြအောင်အဲ့ဆိုရင်ကျွန်တော်တို့စပြီးတော့ချက်ကြအောင်ဟိုဒီနေ့ကကျွန်တော်ပြီးခဲ့တဲ့ဘက်ကသုံးလို့ကြံတဲ့ကြက်ရိုးတွေကိုပိုတဲ့ကြက်ရိုးတွေကိုစုချက်လို့ရတယ်လို့ကျွန်တော်ပြောခဲ့တယ်ဒါပေမဲ့ဒီအဲ့အရိုးတွေကတော့ကျွန်တော်သုံးလိုက်လို့ကုန်သွားပြီပေါ့နော်အခုဒီနေ့ကျွန်တော်နောက်ထပ်အရိုးတွေကျွန်တော်ထပ်ပြီးတော့ဝယ်လာတယ်ကြက်ရိုးတွေပြင်ကြက်တောင်ပန်အသေးလေးရတယ်ပေါ့နော်ဘယ်လိုကျွန်တော်တို့စုကိုဈေးတောင်တက်တာနဲ့ဈေးတက်တက်နဲ့ပေါ့နော်စုကောင်းကောင်းလေးတစ်ခုဘယ်လိုချက်မလဲဆိုတော့ကျွန်တော်ဒီနေ့ပြောပြပေးတော့မှာဖြစ်ပါတယ်အဲ့ဒါဆိုရင်အခုပထမဆုံးအနေနဲ့ကျွန်တော်စက်သွန်ဒီစပြီးတော့လှီးမယ်စက်သွန်ဒီကိုကျွန်တော်တို့ပါလေးလှီးကြမလို့ကျွန်တော်တို့ကအကြာကြီးပြုတ်အောင်မှာဖြစ်တဲ့အတွက်စက်သွန်ဒီကိုစိုက်ကြီးလေးကျွန်တော်လှီးမှာပေါ့နော်ကြောက်ပြုံသီးရလဲဒီလောက်တော့တုံးလေးဆိုရပါပြီအရန်ကြီးရလည်းမလို့အရန်သေးရလည်းမလို့ပေါ့နော်ကြောက်ပြုံသီးရကျမိုက်အတွက်လည်းကောင်းတယ်သူ့ရဲ့တဘာဝအချိုတက်လည်းရှိရပါတော့ကျွန်တော်ကြက်သားကိုဘူးသီးနဲ့ပဲတွဲချက်တာများတယ်ဒါပေမဲ့ကျွန်တော်ပြောချင်တာဘူးသီးအပြင်ကြောက်ပြုံသီးနဲ့လည်းတွဲချက်ကြည့်ပါတကယ်ကောင်းပါတယ်နော်နောက်တစ်ခုအနေနဲ့ကျွန်တော်မော်လောင်းအနီလေးသုံးမယ်မော်လောင်းအနီလေးခွန်ခွာမယ်ပေါ့နော်မော်လောင်းအနီကိုလည်းအရန်အကြီးလည်းမလေးဘူးအရန်သေးလည်းမလေးဘူးပေါ့နော်နည်းနည်းပါအနေတော်လောက်လေးပဲဒီလောက်လေးပဲလှီးမှာပေါ့နော်ဒီလောက်လေးဆိုရပြီမော်လောင်းအဖြူပေါ့နော်မော်လောင်းအဖြူကလည်းကြက်သားနဲ့ဆိုလဲကောင်းတယ်ဝက်သားနဲ့ဆိုလဲကောင်းတယ်ပေါ့ဝက်နဲ့ရိုးတို့ပါအောင်နဲ့ဆိုမော်လောင်းအဖြူကောင်းတယ်ကြက်သားနဲ့ဆိုလို့ရှိရင်လည်းကောင်းတယ်မော်လောင်းအဖြူမှာလည်းသူ့ရဲ့အချိုလည်းရှိရပါတော့အဲကျွန်တော်မော်လောင်းအဖြူကိုလည်းထည့်သုံးမယ်တဘာဝတိုင်းအချိုတက်ရမယ်ဟင်းကိုအချိုတက်ရမယ်ဟာလေးတွေပဲကျွန်တော်သုံးထားတယ်ဝယ်ပြီးလို့ရှိရင်တော့တရုတ်နန်ပေါ့နော်တရုတ်နန်ကတော့အများကြီးမသုံးဘူးနည်းနည်းပါပဲအယိုးတွေပါကျွန်တော်ထည့်မယ်ပေါ့နော်အယိုးတွေမလွန်ပြဘူးအယိုးတွေပါထည့်မယ်ဒါဆိုရင်ပါဝင်တဲ့ကျွန်တော်တို့အသီးနှံတွေအကုန်လုံးဒီလောက်ဆိုလို့ရှိရင်ရပါပြီဒီတက်စွပ်ပြုတ်ရည်နဲ့ပေါ့နော်အသုံးပြုပြီးတော့နော်နောက်တစ်မျိုးချက်ဖို့အတွက်နော်ကြမ်ဆိုင်လေးရယ်ပြီးရင်ဒီညက်ပြားလေးပေါ့နော်ဆံပြားလေးရယ်ကိုကျွန်တော်တစ်ခါတည်းပြင်ထားလိုက်မယ်ပေါ့နော်ဒီညက်ပြားလေးကတော့ကျွန်တော်တန်ဈေးကဝယ်ခဲ့တာပေါ့နော်ဒါ1000ဘူးပေါ့နော်ကျွန်တော်ကတော့အပြားနည်းနည်းကြီးတာလေးကြိုက်တော့ဒီလောက်အရွယ်သားလေးကျွန်တော်လှီးလိုက်မယ်ပေါ့နော်ညက်ပြားဆိုလို့နည်းနည်းကြီးတဲ့ဟာလေးသဘောကျတော့ဒီလောက်အရွယ်သားလေးပေါ့နော်ကျွန်တော်လှီးလိုက်တယ်ပေါ့နော်ဒါကျွန်တော်လှီးတဲ့အရွယ်သားပါဒီလိုလှီးပြီးသွားလို့ရှိရင်ညက်ပြားတွေကိုတစ်ခုချင်းစီဒီလိုခွဲလိုက်ပါခွဲပြီးတော့ကျွန်တော်တို့ plastic ဘူးထဲမှာထည့်ပြီးတော့တင်ထားလို့ရတယ်ကိုအသုံးပြုခြင်းနဲ့အချိန်ရောက်တော့မှဒါလေးတွေကိုပြုတ်ပြီးတော့သုံးပြီးလို့ရတယ်โอเคဒီလောက်ဆိုရင်เนาะသုံးပြုမဲ့ပမာဏရပါပြီ
ကြံဆိုင်လေးကိုပြင်မယ်ကြံဆိုင်ကိုအသုံးပြုရင်ရေဆေးလိုက်ပေါ့နော်ကျွန်တော်ကတော့လှီးပြီးမှပဲဆေးတော့မယ်နောက်တော့ရေဆေးပြီးတော့ညှစ်လိုက်တာပြောတော့လေးဆိုရင်တပွဲသားရပါပြီအဲ့ဆိုရင်အားလုံးပြီးသွားပြီဆိုတော့ကျွန်တော်ကြက်သားစကင်မယ်အဲ့လေးတွေကိုကျွန်တော် score လေးနည်းနည်းဆွဲမယ်ဒီလိုမျိုးလေးပေါ့နော်နည်းနည်းလေးလှီးလိုက်ပါပြီးတော့ဒီကအရသာလည်းပို့ပြီးတော့ထွက်အောင်လို့ပေါ့နော်ဒီလိုမျိုးလေးကျွန်တော်လှီးလိုက်မယ်ဒါကတော့ကျွန်တော်စုထဲမှာပေါ့နော်သုံးဖို့အတွက်ဝယ်လာတဲ့ကြက်ပေါင်ပါဒီလိုကြက်ပေါင်တွေကတော့တယောက်စာအတွက်ဆိုရင်တော့ကျွန်တော်တို့ဒီပေါ့ပါပါ snack အနေနဲ့ပေါ့နော် snack အနေနဲ့စားမယ်ဆိုလို့ရှိရင်တော့ဒါကြီးတယ်ပေါ့နော်ဒီလောက်ဆိုကြီးတယ်ဒါကတော့ကျွန်တော်စုထဲမှာဆိုတော့ဒီကြက်ပေါင်လေးကျွန်တော်ယူထားတယ်ကြက်ပေါင်လေးကိုလည်းကျွန်တော်နည်းနည်း score လေးဆွဲလိုက်မယ်ဓာတ်ရလေးပေးလိုက်မယ်ပေါ့နော်ကြက်တာလည်းမြန်တယ်ပြီးလို့ရှိရင်ဒီအသားတွေကဒီအချိုဓာတ်တွေလည်းထွက်တယ်ပေါ့နော်ဒီရိုးဆိုခုနကကျွန်တော်ဓာတ်နဲ့လှုပ်စရာမလိုဘူးဒီလိုချိုးလိုက်တာနဲ့ရပြီဒီမျိုးလေးဆွဲလိုက်ရင်တက်နဲ့ဆွဲအောင်လည်းရပါတယ်ဟိုသူကြက်သားတဲ့အရေဓာတ်တွေထွက်အောင်လို့ပေါ့နော်ကျွန်တော်ပြုတ်ရမယ်ပေါ့နော်ပြုတ်ပြီးလို့ရှိရင်ကျွန်တော်စပြီးတော့ချက်လို့ရပါပြီကြက်သားကိုကျွန်တော်တို့စီလေးနဲ့ပေါ့နော်ကြက်သားထဲမှာရှိတဲ့အချိုဓာတ်တွေအရသာတွေထွက်သွားအောင်လို့ပေါ့နော်ကျွန်တော်စီလေးနဲ့ပြင်းပြင်းလေးမှွေလိုက်မယ်golden brown color လေးရွှေရောင်လေးရပြီဆိုလို့ရှိရင်ကျွန်တော်တို့ alcohol လေးထည့်လိုက်မယ်ဒီလိုနေထားလေးရတာဒီလိုနေထားလေးရတာပြီဆိုလို့ရှိရင်ကျွန်တော်တို့ကရပြီပေါ့နော်ရပြီဆိုတော့ဒီထက်ပို့ပြီးတော့လည်းဟို golden brown color လေးရအောင်ကျွန်တော်တို့လုပ်လို့ရတယ်ပို့ပြီးတော့လုံးနိုင်တော့ကောင်းပါတယ်ကျွန်တော်ဒီလိုနေထားလေးကောင်ကျွန်တော်တို့အဆင်ပြေပြီအဲ့တော့ပြီးရင်ဒီထဲကိုကျွန်တော် alcohol ထည့်မယ်alcohol ထည့်ရတဲ့သဘောကဒီကြက်ထဲမှာရှိရပေါ့နော်အမီနတ်နေကြက်ရဲ့ဟိုတချို့ဟိုမကောင်းတဲ့အနံ့တွေပါပျောက်သွားအောင်လို့ပေါ့နော်ကျွန်တော် alcohol ထည့်ပြီးတော့မီးတောက်လိုက်တာပေါ့နော်ပုံမှန်အိမ်မှာလုံးမယ်ဆိုလို့ရှိရင်တော့မီးမတောက်လို့လည်းရပါတယ်အယ်ကိုမထည့်လို့လည်းရပါတယ်အယ်ကိုထည့်ပြီးတော့မီးတောက်လိုက်ခြင်းအပြင်ဒီအယ်ကိုထဲမှာရှိနေတယ်ပေါ့နော်ဓာတ်တွေအကုန်လုံးအငွေ့ပြန်ပြီးတော့မရှိတော့ဘူးသူရဲ့အနံ့နဲ့နောက်ဆုံးကြံတဲ့အရသာလေးပဲကြံတော့ပေါ့နော်ဒါနောက်ဆုံးကြံတဲ့အရသာတော့လည်းအများကြီးမရှိဘူးအဓိကတော့အနံ့အသက်တွေပျောက်သွားတယ်ပေါ့နော်အဲအကြောင်းကိုကျွန်တော်မီးတောက်လိုက်တယ်အိမ်မှာနေမယ်အိမ်မှာလုံးမယ်ဆိုလို့ရှိရင်တော့ဒီလိုမျိုးမလုပ်လို့လည်းရပါတယ်ဘာမှမဖြစ်ပါဘူးဒါစိတ်ကြောင့်ရှိပါဘူးเนาะဟိုဟာကိုတခြားအနံ့နေပါထည့်လို့ရှိရင်လည်းရပါတယ်ကျွန်တော်ကတော့ဒီထဲမှာ alcohol လေးနည်းနည်းသုံးထားတယ်ဒါပေမဲ့ဒီ alcohol သုံးတဲ့အတွက်ကြောင့်မလို့ဘာအနံ့မှလည်းမရှိတော့ဘူးအရသာလည်းမရှိတော့ဘူး alcohol ဓာတ်တွေလည်းမရှိတော့ဘူးเนาะကျွန်တော်မီးတောက်လိုက်တော့အကုန်လုံးငွေ့ပြန်သွားပြီပေါ့နော်မရှိတော့ဘူးဒါဆိုမြုပ်လေးတက်လာပြီဒီမြုပ်လေးတွေကိုကျွန်တော်ဖယ်လိုက်မယ်ဒီမြုပ်လေးတွေကိုဖယ်ပြအောင်ဖယ်ပါမြုပ်လေးဖယ်ပြီးသွားလို့ရှိရင်ကျွန်တော်ခုနကပြင်ဆင်ထားတဲ့အသီးရွက်တွေကျွန်တော်ထည့်မယ်ဒီမှာရုပ်ကောင်းပုံလေးထည့်မယ်ခုဆိုရင်အနံ့တော်တော်မွေးသွားပြီရုပ်ကောင်းပုံထည့်ထားတယ်ပြီးရင်တရုတ်နံနံထည့်ထားတယ်အဲ့တော့အနံ့လေးကတရုတ်နံနံပဲအနံ့လေးနဲ့ပေါ့နော်တင်းတင်းလေးဖြစ်သွားပြီပြီးရင်ကျွန်တော်ဒါကိုအနည်းဆုံးတနာရီဝဲကြအောင်ဒီတိုင်းလေးမီးအေးလေးနဲ့တည်ထားမယ်ပေါ့နော်ဖုံးလေးအုံမယ်ပေါ့နော်ဖုံးအုံမယ်ဆိုတော့ထုံးစံတိုင်းပဲကျွန်တော်မှာဖုံးကမရှိဘူးအဲ့တော့မရှိတော့ကိုယ်တိုင်လုပ်တဲ့ဖုံးလေးနဲ့ပဲကျွန်တော်အုံမယ်ဘေကင်ပေပါနဲ့ကိုယ်တိုင်လုပ်ထားတဲ့ဖုံးလေးနဲ့ပဲအုံမယ်အဲ့ဒါရင်ရပါပြီโอเคအဲ့ဆိုရင်ကျွန်တော်တို့ခုပြုတ်ထားတာပေါ့နော်ပြုတ်ထားတာတနာရီခွဲလောက်ရှိပြီတနာရီကျော်လောက်ရှိပြီနော်တနာရီခွဲပြည့်တော့မယ်ဟိုဒါလေးကိုကျွန်တော်လှန်ကြည့်လိုက်မယ်ပြီးတော့အရေလေးကိုတစ်ချက်ကြည့်ကြည့်မယ်ခုနကကျွန်တော်တို့စသပြုတ်ချင်းတော့ထည့်ထားတာအရေကဒီလောက်ရှိရပါဘူးဒီထဲခန့်သွားပြီအရသာကြီးလည်းဒီထဲကိုဟိုပြည့်စုံဝင်သွားပြီ
ဒီလောက်နဲ့တော်တော်အဆင်ပြေနေပြီရတာလေးနည်းနည်းထည့်မယ်စားလေးနည်းနည်းထည့်မယ်အများကြီးနည်းနည်းလေးထည့်မယ်နည်းနည်းလေးပဲဟုတ်တယ်ဒီနေထားလောက်ပါနော်ဒါဆိုရင်ဒီလောက်ဆိုအကြီးကဒီလောက်ဆိုရင်တော်တော်ရတာလေးဝင်သွားပြီပေါ့နော်တီးရွက်တွေဆိုလဲနူးသွားပြီပေါ့နော်ကြောက်ဆိုနူးသွားပြီဖဲ့လိုက်နော်ဒီတိုင်းဖဲ့နော်ကြာပြီပေါ့နော်ဒါဆိုနူးသွားပြီဒါလေးလည်းစားခြင်းစားလို့ရတယ်အားရှိအောင်တောက်မယ်ဆိုလို့ရှိရင်လည်းဒီအားလေးမစားဘဲနဲ့ဒီအရေးပဲတောက်လို့ရတယ်ပေါ့နော်ခုနအသားလေးဆိုလဲဒါဆိုဒီမှာနူးသွားပြီခုဆိုရင်ကျွန်တော်ကဒီအရေးလေးကိုဒီစွပ်ပြုတ်လေးပေါ့နော်ကြာစွပ်ပြုတ်လေးတောက်လို့ရအောင်လို့ဒီစကားလေးနဲ့ပေါ့နော်စစ်ထုတ်လိုက်မှာပေါ့နော်ဒီတိုင်းရိုးရိုးညီမကောင်းတဲ့လူတွေအားပြအောင်တောက်ချင်ဆိုလည်းရတယ်ဒီတိုင်းကြက်စွပ်ပြုတ်ကိုလူကြီးတွေပေါ့နော်ဒီတိုင်းဟိုချွတ်ချိုးလေးတောက်ချင်တယ်ဆိုလည်းရတယ်ပေါ့နော်ဒါကျွန်တော်တို့ဓာတ်ရုပ်ပြပစ္စည်းပါတစ်ခုမှမပါဘူးကျသားမုံလေးနည်းနည်းလေးပါတယ်စားလေးနည်းနည်းလေးပါတယ်ငပြလေးနည်းနည်းလေးပါတယ်ပေါ့နော်ဒီလိုတက်တက်လွတ်စားတဲ့လူတွေ vegetarian တွေ vegan တွေဆိုရင်တော့ဟိုစားတွေကျသားမုံလေးငပြတွေမထည့်လို့ရပါတယ်ဟိုကြာလေးပေါ့နော်မီအေးလေးနဲ့ပြုတ်လိုက်ဒီထက်ပို့ပြီးတော့ကောင်းလာပါလိမ့်မယ်ခုဆိုရင်ခုနကကြံနဲ့ကျွန်တော်ဖယ်ထားတယ်ပေါ့နော် stock ရေးလေးနဲ့ပြုတ်ရေးလေးလုပ်မှာပေါ့နော်ဒီဆန်ပြားနဲ့တွဲစားဖို့တော့ပေါ့နော်ဒီစိမ့်လေးနဲ့ထည့်မယ်ခုနကဆန်ပြားလေးပေါ့နော်ဆန်ပြားလေးထည့်မယ်မနက်ကဝယ်လာတဲ့တော့ကြမ်ဆိုင်လေးပေါ့နော်အချင်းတက်လေးနဲ့ရအောင်ထည့်မယ်အချင်းရတာတော့ကျွန်တော်ရှောက်တံမြာရည်လေးနည်းနည်းထည့်မယ်ဒါရအိမ်မှာလွယ်တကူရှားနိုင်တဲ့ဟာလေးပေါ့နော်ဟောရတာလေးတစ်ချက်မြည်ကြည့်မယ်အော်တော့ရပြီကွက်ဒီပဲရပြီဒီလောက်ကနေတော့မယ်အဆက်လည်း okay တယ်အချင်းလည်း okay တယ်ပလိတ်တင်ပြင်မယ်ခဏနဲ့ထည့်မယ်ပေါ့နော်ချက်ပေါင်လေးထည့်မယ်ချက်ပေါင်လေးရတယ်နူးဣွားပြီပေါ့နော်ပြီးရင်ကျွန်တော်တို့မုံချင်းလေးထည့်မယ်ပြီးရင်ရုပ်သီးစိမ့်လေးထည့်မယ်ပြီးရင်ခုနကကျွန်တော်ပြုတ်ထားရတယ်ပေါ့နော်မုံလာဦးအဖြူနီလေးထည့်မယ်ပေါ့နော်တသားနှွင်ထားတာလေးထည့်မယ်တသားကြိုက်တဲ့သူကတော့များများလေးပို့ထည့်ပါနော်အချင်းတော့မုံချင်းကြမ်းဆိုင်လေးထည့်မယ်ဒါဆိုရင်ရပါပြီခုဆိုရင်ကျွန်တော်ပုံမှန်ကြက်စွပ်ပြုတ်လေးကိုပုံမှန်အတိုင်းပဲအာရဖြစ်အောင်ပေါ့နော်တောက်ချင်တဲ့လူတွေလူနာတွေကြက်စွပ်ပြုတ်ရိုးရိုးတန်းတန်းလေးပဲအချိုလေးပဲတောက်ချင်တဲ့လူတွေအတွက်လည်းကျွန်တော်ချက်ပြခဲ့တယ်ဒါကကြတော့မိုးတွင်းမှာဟိုပူဆက်ဆက်လေးနဲ့ပေါ့နော်မိန်းကလေးအကြိုက်ပေါ့နော်ချင်းချင်းဆက်ဆက်လေးစားလို့ရအောင်လဲဒီကြက်စွပ်ပြုတ်အရည်လေးကိုပဲအခြေပြုပြီးတော့เนาะယူပြီးတော့ကျွန်တော်နောက်တစ်မျိုးကျွန်တော်ပြင်ဆင်ချက်ပြုတ်ပေးပြတာဖြစ်ပါတယ်နောက်ဗီဒီယိုတွေမှာလည်းဒီထက်ကောင်းတဲ့ menu တွေဒီထက်ကောင်းတဲ့ recipe တွေရအောင်ကျွန်တော်အများကြီးစူးစမ်းပြီးတော့တင်ဆက်ပေးသွားပါမယ်ကျွန်တော်ရဲ့ Chef Thanos ဆို page နဲ့ YouTube channel တွေကိုလည်း like and subscribe လုပ်ပေးဖို့ပြောချင်ပါတယ်နောက်ပတ်တွေမှာပြန်တွေ့ပါမယ် okay